အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်စတူဒီယိုထဲမှာရိုက်ထားတဲ့ဓာတ်ပုံတစ်ပုံကိုဘယ်လိုမျိုး retouch လုပ်သွားလဲဆိုတဲ့ဟာကို workflow တည်တံ့ပြပေးသွားမှာဖြစ်ပါတယ်ဆိုတော့တီးလုံးငင်းငင်းလေးနဲ့ကျွန်တော် retouch လုပ်တဲ့ဟာလေးကိုကြည့်ပြီးတော့ idea ရမယ်လို့ယူကြည့်ပါတယ်ဆိုတော့ဒီ tutorial ထဲမှာretouch လုပ်သွားမယ်ဗီဒီယိုကတော့ကျွန်တော်စတူဒီယိုထဲမှာပဲneon mii တွေနဲ့ပေါ့နော် RGB mii တွေပေါ့ RGB mii တွေနဲ့ရိုက်ထားတဲ့ portrait ပုံတပုံဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီပုံကိုဟိုအရောင်တွေကိုလည်းဟိုကွက်ဒီကွက်မဖြစ်အောင် retouching ကိုလည်းတဘာဝကြကြလေးဖြစ်အောင်လုပ်ပြပေးမယ် step by step ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်စလိုက်ကြပါမယ်ဆိုတော့အခုပြထားတဲ့ပုံကတော့ကျွန်တော်ရိုက်ထားတဲ့ပုံလေးပေါ့နော်ဒါပေမဲ့ရိုက်ထားပင်မဲ့ Photoshop က raw ပုံကိုဆွဲထည့်လိုက်တဲ့အချိန်မှာသူကသူ color တွေရှောက်ပြီးတော့ correct လုပ်ထားတယ်ပေါ့နော်သူက default ကြီးဖြစ်နေတာပေါ့အဲ့တော့ default ဖြစ်နေတော့ဘာဖြစ်လဲဆိုတော့ဒီမျက်နှာနေရာမှာ lighting ကနှစ်ခုနှစ်ယောက် color casting ကနှစ်ခုဝင်နေတော့ line ကြီးဖြစ်နေရပေါ့နော်ဆိုတော့ color cast ကဘာလဲဆိုပြီးတော့သိကျင်ကြမှာပေါ့เนาะအမ် color cast ဆိုတာဘာလဲဆိုတော့ကျွန်တော်မျက်နှာမှာဒီလိုမျိုးဒီကို ambient ဒီမှာရှိတဲ့အရောင်လေးပေါ့เนาะဥပမာကျွန်တော်တို့လမ်းပေါ်မှာမတ်တက်ရက်နေမယ်ဆိုရင်ထားလိုက်ပေါ့ညနေဘက်ညဘက်မီးပွိုင်းရှိတဲ့နေရာမှာမတ်တက်ရက်နေမယ်ဆိုရင်မီးပွိုင်းနီးနေတယ်ဆိုရင်အဲ့ဒီအနီကမျက်နှာမှာလာပြီးတော့အရောင်တွေဟတ်နေပေါ့เนาะအဲ့ဒါကို color cast လို့ခေါ်ပါတယ်ဆိုတော့ဒါဆိုရင်ဒီပုံဆိုရင်တော့ဒါ color cast အများကြီးပါနေတယ်ပေါ့เนาะဆိုတော့အဲ့ဒီဟာကိုကျွန်တော်အရင်ညှိမှာဖြစ်ပါတယ်ဆိုတော့ color correction လုပ်တယ်လို့ပြောရင်လည်းရတယ်ပေါ့ကျွန်တော်တော့ဒီမျက်နှာကို skin tone အရောင်အတိုင်းပဲနည်းနည်းလေးလိုချင်တယ်ပေါ့ဒါပေမဲ့အဲ့လိုရိုက်ကလေးကတပ်ပုံကမျက်နှာကိုအဝါရောင်ကြီးထိုးတာတော့ဒီလိုအဝါရောင်ကြီး glow နေတာပေါ့เนาะလာလာပေါ့ okay အဲ့တော့ဒီပုံ color correction လေးလုပ်ပြီးတော့မှ retouching လုပ်မှာဖြစ်ပါတယ်ဆိုတော့ color လေးကိုသွားမယ် color ပေါ့နော်အဲ့ဒီမှာမှအဝါရောင်လေးကိုနည်းနည်းလေး skin tone အရောင်လေးကိုနည်းနည်းလေးရှော့မယ်ပေါ့နော်ရှော့ပြီးတော့နည်းနည်းလေးပြောင်းကြည့်လိုက်မှာပေါ့ဓာတ်ပုံ overall လေးတော့ကြည့်ကြည့်ပေါ့ overall ဆိုတာအဲ့လိုခြုံပြီးတော့ကြည့်ကြည့်ရဲ့ပုံစံလေးပေါ့နော်နည်းနည်း glow နေအောင်အပြင် model ရဲ့ဒီပါအနောက်နဲ့ဒီ level မှာထိနေတဲ့ပန်းရောင်လေးပေါ့နော်အဲ့ပန်းရောင်နည်းနည်းလေးညှိမှာဖြစ်ပါတယ်ပါလေးပဲပေါ့နော်ကျွန်တော်ရိုက်တုန်းကတော့အဲ့လို neon color တွေမျက်နှာကို color cast ဖြစ်နေတဲ့ပုံရိုက်တာပဲဒါပေမဲ့ color ချိန်တာနိုင်နေဆိုရင် color ချိန်တာနိုင်နေဆိုရင်ကျွန်တော်တို့အဲ့ဒီအကြောင်းတွေကို control ပြန်လုပ်လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး color ကို control ပြန်လုပ်ဖို့ကလည်းကျွန်တော်တို့ raw နဲ့ရိုက်မှရမယ်ပေါ့နော်ဆိုတော့ jpeg နဲ့တာရိုက်မယ်ဆိုရင်ခုနလိုမျိုး color တွေကွက်နေပြီးတော့ကိုကဘလောက်ပြင်ပြင်အဲ့ဒီပြင်ထားတဲ့ပုံကြီးကအဲ့လိုဖျောင်းကျော်ကြီးလိုမျိုးဟိုဟိုဖြစ်သွားရင်မကောင်းဘူးပေါ့နော်ဒါလားလောက် K ပြီးရင်အစိမ်းနေမလို့ခြင်းရှိခဲ့တယ်ဆိုရင်ပေါ့နော်အဲ့တော့စိမ်းနေကိုနှုတ်ပလိုက်မယ်ဆိုတော့ဒီပုံကခြုံကြည့်လိုက်မယ်ဒါတော့ရပြီဆိုတော့ open လုပ်လိုက်မယ်ပေါ့နော်ဆိုတော့ဒီကတော့ကျွန်တော် retouching မလုပ်ခင်အထိသူရဲ့ state လေးပေါ့နော်အာ raw ပုံတွေကရိုက်ပြီးွားရင်အမြဲတမ်း retouching မလုပ်ခင်မှာ color အရင် correct လုပ်ရတယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ process ကတော့ကျွန်တော်ဓာတ်ပုံရိုက်တယ် raw နဲ့ရိုက်တယ်ရိုက်ပြီးွားရင်ကျွန်တော် photoshop တဲ့သို့မဟုတ် lightroom နဲ့ထည့်ပြီးတော့ color correction လုပ်တယ် color correction လုပ်ပြီးတဲ့အခါကျတော့မှအဲ့ဒီပုံကိုကျွန်တော်က retouching လုပ်တယ် retouching လုပ်ပြီးတဲ့အခါကျတော့မှအ
final color ထည့်တယ်ဗောနော် final color ထည့်တယ်ဆိုတာဟို final adjustment အဲ့လို grain ထဲမှာလား sharpening လောက်မှာလားအဲ့လို flint color ထဲမှာလားဒီလို cinematic color ထဲမှာလားဘလို color ထည့်ထည့်ဗောနော်ဒါကျွန်တော်ရဲ့ step တွေဗောโอเคအဲ့တော့ကျွန်တော်တို့အခုချိန်ရစပြီးတော့ music လေးနဲ့ညင်ညင်လေး retouching လုပ်တဲ့ဟာလေးကိုကြည့်ကြည့်ပေးပါလို့ပြောချင်ပါတယ်Thank you.
Okay, so ra jnaru retouch lout de paw ni bo no. Retouch lout de paw wo jnaru asa pyan pya bi ma bo no. History de ma twa bi lo. Retouch ma lout khin ya do dilo phit de. Retouch lout bi do dilo phit twa ba de. So ra retouch ya do de ka dan no alu ho myan na paw ma shi de texture de yo yan yi alu phyaung jo yi chaw twa aw no ma lout ne bo no. So naw de khu wa myan na wo ake lo ho ko retouch lout de model ye paw wa myan na ga ne ne le အတွန်းနေအလိုင်းနေရှိနေဆိုရင်တော့ liquefy ရဲသွားပြီးတော့ဖြောင်းပေးရတယ်ပေါ့နော်နည်းနည်းလေးဖြောင်းဖြောင်းလေးပေါ့အဲ့လို model ဒီကြတော့အဲ့လိုမျိုးဒီလို jaw line တွေထွက်တဲ့ဥစ္စာကိုကြိုက်တယ်ဒီလိုပါတယ်ရမ်းဖောင်းတာမကြိုက်ဘူးဆိုတော့ကျွန်တော်အဲ့လိုမျိုးနည်းနည်းတွယ်ပေးရတယ်ပေါ့နော် okay retouch လုပ်ပြီးဆိုတော့ကျွန်တော်တို့ဒီပုံကိုနည်းနည်းလေး highlight လေးတွေကစားမယ်ပေါ့နော် highlight ကစားမယ်ဆိုတော့ကျွန်တော်ကဒီမှာcuff channel cuff layer တစ်ခုဖွင့်လိုက်မယ်ပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ဒီမှာလက်ညိုးနဲ့မြားလေးရှိရပါတော့အဲ့ဒီလက်ညိုးနဲ့မြားလေးကိုထောက်ပြီးတော့ကျွန်တော်နည်းနည်းလေးတင်တဲ့နေရာတင်မယ်ချတဲ့နေရာချမယ်ပေါ့နော်ဒါတော့ retouching အလွယ်လုပ်တဲ့အမြန်လုပ်တဲ့နည်းပေါ့နော်အခုနောက်တော့ကျွန်တော်ပြသွားတဲ့technique ကတော့ကျွန်တော်လုပ်နေကြ frequency separation technique ပဲဖြစ်ပါတယ်။ဟိုအဲ့ technique ကိုဟိုကျွန်တော်ရဲ့ကိုယ်ပိုင် action ရှိတယ်ပေါ့နော် Photoshop action ပေါ့။အဲ့ဒီ action ကိုဘယ်လိုအသုံးပြုပြီးတော့ဘယ်လိုမျိုး step by step လုပ်ရလဲ။ဘာတွေဆောင်ရင်ရှောင်ရင်ရှိလဲဆိုတဲ့ဟာကိုအသေးစိတ်သိကြရင်တော့ကျွန်တော်ရဲ့ဒီ head school မှာ retouching high end retouching tutorial ဝယ်ယူလေ့လာလို့ရပါတယ်။အဲ့တော့ကြောင်းညဝင်တာပါ။ဆိုတော့ cuff ကတော့ဒီလောက်ပေါ့နော်နည်းနည်းလေးပုံနည်းနည်းချစ်သွားအောင် contrast လေးရအောင်နည်းနည်းပပလေးပဲ cuff လုပ်လိုက်တာပေါ့နော် okay ဆိုတော့အခုကျွန်တော်တို့ cuff လေးလည်းချိန်ပြီးဆိုတော့ဒီပုံကိုကျွန်တော် finalize လုပ်မယ်ပေါ့နော် finalize လုပ်မယ်ဆိုတာ color တွေနည်းနည်းဘယ်လိုကစားလို့ရမလဲကစားကြည့်မယ်ဆိုတော့ကျွန်တော် adjustment tool တွေကနေပြီးတော့ selected color ကိုရွေးထားပါတယ်ရွေးပြီးတော့အဲ့မှာ red တွေအရင်ချိန်ကြည့်ပါမယ်so color တော့ဘယ် slider တော့ဘယ်လောက် amount ထားမယ်ဆိုတော့အသေးစိတ်ကတော့မရှိဘူးပေါ့နော်အဲ့လိုကိုမျက်စိနဲ့ကြည့်ပြီးတော့ကိုကြိုက်တဲ့အရာကိုကိုရအောင်ဒီ adjustment slider လေးတွေကိုချိန်ကြည့်ပေါ့နော်ဘာအဖက်လေးညာအဖက်လေးထည့်ကြည့်မယ်ပေါ့နော်ဆိုတော့ glow လောက်တဲ့ effect ကတော့ခုနကလို caution blur လောက်ပြီးတော့အဲ့ဒီဟာကိုကျွန်တော်တို့ masking ပြန်ပေးပြီးတော့ glow ခြင်းတဲ့နေရာလေးတွေပဲလိုက်ပြီးတော့လင်းလိုက်မယ်ပေါ့နော်ပြီးရင် overall ကိုနည်းနည်းလေး overall exposure နည်းနည်း short ချမယ်ပေါ့ဒါမှကျွန်တော် cut ပဲတုံးပြီးတော့လောက်ပါမယ်ပြီးတော့မှမလိုချင်တဲ့နေရာတွေကိုပြန်ပြီးတော့ပုတ်ထုတ်မှာဖြစ်ပါတယ်gradient လုပ်လိုက်မယ်ပေါ့နော်ပြီးွားရင်နောက်ဆုံးကြတော့မှ sharpening နေ gradient နေထည့်มาဖြစ်ပါတယ်ဆိုတော့ဒီ detail ကိုတတ်ကြည့်မယ် sharpening ကို30လောက်တင်မယ်ပြီးရင် effect ထည့်သွားမယ် gradient ထည့်မယ်ပေါ့နော်ပြီးရင်ဒီထဲမှာမှနည်းနည်းလေးhighlight လေးတွေပါလေးတွေကိုထပ်ကစားကြည့်မှာဖြစ်ပါတယ်။နောက်ဆုံး final လုပ်ပြီးွားတဲ့အချိန်မှာကိုကဒီ temperature တွေပါတွေကစားလဲရသေးတယ်ပေါ့နော်။ဘာလို့ဆိုတော့ကို retouching လုပ်ပြီးဆိုတော့နောက်ဆုံး final result ကကိုလိုချင်တဲ့အကြောင်းထွက်အောင်ကိုက
짜이들로비안챙로야라고ပုံလေးကတော့ဒါပါပဲအာကျွန်တော်တို့ retouching လုပ်တာဒါ skin only ပေါ့နော်တခြား retouching လုပ်တယ်ဆိုတာအသေးစိတ်လုပ်မယ်ဆိုရင်မျက်လုံးတို့ဒီနှက်ခမ်းတို့ဒီဟိုမျက်ခုံးတို့စပင်တို့အစတည်တည်ရှာရှာအဲ့လိုအကြာကြီး retouching လုပ်ရတယ်ပေါ့နော်ဆိုတော့ဒါကတော့ skin only ကိုလွယ်လွယ်ကူကူမြန်မြန်ဆန်ဆန်လုပ်လို့ရတဲ့နည်းလမ်းလေးပဲပြပြသွားဖြစ်ပါတယ်ကျွန်တော်ရဲ့ဒီ high end retouching course ကိုမတက်ဘူးတဲ့သူတွေမလေ့လာဘူးတဲ့သူတွေဒီထဲမှာပါတဲ့အာ Photoshop action တွေမရှိဘူးဆိုလဲအ ਨੇ ဆုံးတော့ idea ရမှာပါကျွန်တော်ကလုပ်သွားတဲ့ပုံစံကကျွန်တော် raw နဲ့ရိုက်ထားတဲ့ပုံကို color adjustment လုပ်တယ် color correct လုပ်တယ်ပေါ့နော် color correct လုပ်ပြီးတဲ့အချိန်မှာကျွန်တော် retouching လုပ်တယ်လုပ်ပြီးတဲ့အခါကျတော့မှကျွန်တော် final ကို sharpening လုပ်မလား grain ထည့်မလား white balance နည်းနည်းပြန်ချိန်မလားကိုကျွန်တော်လုပ်တာဖြစ်ပါတယ် retouching ကတော့အသေးစိတ်ကတော့အဲ့လိုမျက်နှာကသူ့ရဲ့အသားရည်ပေါ့နော် skin texture တွေပေါ့အဲ့ဒါတွေမပြောက်အောင်ကိုကဟို preserve လုပ်ရမှာဖြစ်ပါတယ်ဆိုတော့ preserve လုပ်ရမယ်ဆိုတာကအသားရည် skin texture တွေကြံ့နေအောင်အကုန်လုံးကြီးလုံချောကြီးမဖြစ်သွားအောင်ကိုက give ဆိုင်ရမှာဖြစ်ပါတယ်ပြီးတော့မျက်နှာပေါ်မှာရှိတဲ့ဒီဝက်ချံတို့အဆက်ပြောက်တွေပေါ့နော်အဲ့လိုမျိုးမလိုချင်တဲ့အရာတွေပေါ့အဲ့တချို့ကြတော့ရှိတယ်မှဲ့တွေပါတွေမဖြတ်ချင်တဲ့သူတွေရှိတယ်အဲ့ဒါကြတော့ကိုရိုက်တဲ့model ကို retouching လုပ်မယ်ကိုရိုက်ပေးတဲ့ client ကို retouching လုပ်မယ်ဆိုရင်မေးကြည့်ပေါ့နော်ဒီမှဲ့ရဖြောက်မှာလားအဲအဲ့လိုမျိုးမေးကြည့်ပေါ့အဲအဲ့လိုမျိုးတချို့လူတွေကြတော့မျက်နှာပေါ်မှာမှဲ့ရှိရကြိုက်တယ်မကြိုက်တဲ့လူတွေရှိတယ်ဆိုတော့ဒါကတော့ဆောင်ရှာရှာလေးနည်းနည်းပြပြပေးရဖြစ်ပါတယ်အားလုံး6လိုက်ဆိုတော့ဆောင်ရှာရှာလေးပြပြပေးရဖြစ်ပါတယ် final result ကတော့နောက်ဆုံးဒါမျိုးလေးပဲထွက်လာပါတယ်ခင်ဗျာအဲ့တော့ဒီ tutorial ကြည့်ရှုပေးတဲ့သူတွေအားလုံးကိုလည်းကျေးဇူးများတင်ပါတယ်။နောက်ထပ် tutorial တွေမှာပြန်လည်ဆုံတွေ့ပါမယ်ခင်ဗျာ။ Bye bye